ဆရာတော်ဟာနိုင်ငံသားအခွင့်အရေးတိုင်းရင်းသားအခွင့်အရေးအကျဉ်းသားအခွင့်အရေးလူ့အခွင့်အရေးတွေအကျဉ်းထောင်ထဲမှာဆုံးရှုံးနေတယ်လို့ဦးဇင်းတို့သတင်းတွေရရှိထားပါတယ်။ဘာကြောင့်လဲဆိုလို့ရှိရင်တွင်လင်းမြင်သားစွာနဲ့เนาะလူ့အခွင့်အရေးစင်ညာစာရအပိုက်30မှာအပိုက်30ရှိတဲ့နေရာကအပိုက်9နဲ့အပိုက်30မှာအကျဉ်းသားအခွင့်အရေးဆုံးရှုံးနေပါတယ်။လွတ်လပ်စွာတရားစီရင်ခွင့်မျှတခြင်းတွေဆုံးရှုံးနေပါတယ်။ဒီလိုလိုရှင်းပေါက်မှာပွင့်လင်းမြင်သာစွာတရားစီရင်ခြင်းမခံရပါဘူးဗီဒီယိုကွန်ဗင်းရှင်းဆိုတဲ့ဟာနဲ့ရုံးထုံနေတယ်တရားသူကြီးကသူပြောချင်တာတွေပြောသွားတယ်ဆရာတော်ကဘာမှခြေပောက်ခွင့်မရှိဘူးသူပြောချင်တာတွေပြောပြီးနားထောင်ပြီးတော့နောက်တစ်ပတ်ရုံးချင်းပြေးတယ်ဒီလိုတိုင်းသားအခွင့်အရေးနိုင်ငံသားအခွင့်အရေးအကျဉ်းသားအခွင့်အရေးဆုံးရှုံးနေတာကိုဒီနိုင်ငံတော်အစိုးရကြီးဒီအစိုးရကြီးကဆိုလို့ရှိရင်အားလုံးဖရတော်မီဒီယာလည်းသိပါတယ်လူ့အခွင့်အရေးခေါင်းဆောင်အောက်ကတက်လာတဲ့အစိုးရကြီးလူ့အခွင့်အရေးခေါင်းဆောင်အောက်ကတက်လာတဲ့အစိုးရကြီးကသူလက်ထက်ကြမှာလူခွင့်ရေးတွေဘာကြောင့်ချိုးပေါက်နေတာလဲဒါတွေကိုအစိုးရကြီးကိုလည်းသိစေချင်ပါတယ်ပြည်သူလူထုကိုလည်းသိစေချင်ပါတယ်ခင်ဗျားတို့မီဒီယာတွေကိုလည်းပြည်သူလူထုသိအောင်ပြောပြပါဆရာတော်မှမဟုတ်ပါဘူးအခြားခြားတော့အကျဉ်းသားတွေလည်းအကျဉ်းသားခွင့်ရေးဆုံးရှုံးနေပါတယ်တချို့ကျဆိုရင်6လလောက်ကြမယ်ပြစ်ဒဏ်6လလောက်ကြမယ်ဟာကိုရုံးမထုတ်ခွင့်နဲ့ဒီတိုင်းထားတဲ့အခါကျတော့တချို့တနစ်ကျော်ဒီထောင်ထဲမှာနေရတယ်အဲ့တနစ်ကျော်ဒီထောင်ထဲမှာနေရတဲ့သူတို့ရဲ့ဆုံးရှုံးမှုတွေနစ်နာမှုတွေကိုဒီအစိုးရကြီးကတရားမျှတအောင်ဘယ်လိုဖြစ်ရှင်းပြမလဲလူခွင့်ရေးဆိုတဲ့ခေါင်းစဉ်အောက်ကတက်လာတဲ့အစိုးရတက်တဲ့ကြမှာလူခွင့်ရေးတွေချုပ်ဖောက်ခံနေရတာကိုပြည်သူလူထုတရားခင်ဗျားတို့မီဒီယာတွေလည်းရေးသားပေးကြပါပြောပေးကြပါကိုယ်ပြောချင်တာကတော့ဒီလောက်ပါပဲဟုတ်ပြီဟုတ်ပြီအဲ့ဒါဆိုလို့ရှိရင်မီဒီယာတွေသိကြတာရှိရင်မေးလို့ရပါတယ်နော်ကျေးဇူးတရားတော်ကဒီအင်းတော်လည်းပါအကြည့်တွေပါဆရာတော်ကတရက်စာဖတ်ခွင့်တော့မရဘူးစစ်စိုးရလက်ထက်တော်မှာတရက်စာတွေဌာနတွေထောင်ထဲမှာဖတ်ခွင့်ရပါဘူးဆရာတော်ကတရက်စာတော်ဖတ်ခွင့်မရဘူးဆိုတော့ဒီလူ့ခွင့်ရေးတရားစာနဲ့အပိုက်90လက်ရှိအစိုးရရဲ့လက်ထက်တရားစီရင်ရေးကချိုးဖောက်နေတယ်လို့ဦးဇင်းတို့ကြားသိရပါတယ်တရက်စာဖတ်ခွင့်မရပါဘူးတကယ်လည်းခြေပောက်ခွင့်တွေလည်းမရပါဘူးဒီလိုရုံးတော်ရှိမှလွတ်လပ်စွာတရားစီရင်ခြင်းကိုလည်းမခံရပါဘူး။အားဒီဥစ္စာအားကြောင့်မို့ဥစ္စာလို့ဒီနေ့လာတာဖြစ်ပါတယ်။ကျွန်တော်ဆရာတော်လည်းထောက်ဝါစာအသွေးတည်တဲ့လူတွေရောဒီသဲသာအချင်းတွေရပတ်တယ်လို့ပါရများပြောတာကိုရှိတယ်ဗျ။အဲထောက်ဝါစာတဲတဲ့လူတွေနဲ့ပတ်သက်လို့သူတို့နဲ့တော့ဥစ္စာလို့အချိန်ဆက်မရှိပါဘူး။ဒါပေမဲ့သူ့ရှိနေသွားတည်တဲ့အချိန်မှာဥစ္စာတော့ဒါလေးသတိရတာဖြစ်ပါတယ်။ကျွန်တော်လည်းကျမ်းစာအချင်းတွေကလူတွေလို့ကြားတာ။ဆရာတော်ကျမ်းစာအချင်းတွေဆရာတော်ဟာဒီဇင်မှာ19ရက်ကနေပြီးတော့စွန်းတက်နဲ့ရှော့စားလိုက်ပါပြီ။တနက်စားရမယ်နေရာမှာတနက်လျှောက်လိုက်ပါဘာလို့ဆိုတော့အချင်းသားခွင့်ရေးဆုံးရှုံးတဲ့အတွက်ကြောင့်မလို့ဒီအစိုးရကိုဆန္ဒပြတဲ့အနေနဲ့ဆရာတော်ဟာဒီလိုမျိုးလုံးမထောက်အောင်ပွင့်လင်းနေတာဆိုတာတရားမစီရင်ဘူးဆိုရင်သူကတော့သူပြည့်စုံလို့အစိုးရထင်လို့ထောင်ဘလောက်ချာချာသူကလည်းရေးမဆိုင်ပါဘူးဒါပေမဲ့အခွင့်အရေးဆုံးရှုံးနေတာတွေကိုပြောတာပါအခွင့်အရေးဆုံးရှုံးနေတာကိုသူတို့ပြည်သူတို့သိစေချင်လို့ပြောတာအဲ့တော့ဆရာတော်ကဒီလိုမျိုးရုံးမထောက်ဘူးဆိုလို့ရှိရင်အစာငတ်ခံဆန္ဒပြမယ်ဆိုတဲ့အရာမျိုးတွေလည်းဖြစ်လာနိုင်ပါတယ်။အဲ့လိုတွေဖြစ်လာပြီဆိုရင်ဒီဆိုရမှလည်းတောင်းရင်ရှိပါတယ်နော်။ဒီဆိုရတရားကိုဘယ်လိုတောင်းရင်ဖြစ်ရှင်းပေးမှလဲ။ဒါကိုအစိုးရကိုသိစေချင်လို့ဒီကနေ့ဦးဇော်လာဝင်းရရင်လည်းပြောပြတာထပ်ပါ။ဒီဆန္ဒပြမယ်လို့ဆိုတာဆရာတော်ကဟိုလမ်းညွှန်လိုက်။ဆန္ဒပြမယ်လို့တော့မဟုတ်ပါဘူး။ဒီနေ့တရားရုံးဂျုံးထုတ်မယ်ကြားလို့လာရောက်ဝင်းရတာ။ဆန္ဒပြမယ်မဟုတ်ပါဘူး။နောက်ရက်ဒီမှာအင်းစိန်ထောင်ချင်မှဒီပဲဝင်းရမှရှိရတော့။အဲ့ဒါကဦးဇော်တို့တခြားဖွင့်နေတိုင်းပဲဒီနိုင်ငံမှာမရှိသေးပါဘူး။ရှိရင်တော့သိရမှာပေါ့နော်။အဲ့ဒီနေ့ထုတ်ခဲ့လို့မထုတ်ခဲ့ဘူးဆိုရင်လည်းဒါဟိုဂျုံးကျိန်ဒီမှာပေါ့ဦးဇော်တော့ပေါ့ကြည့်လေ။ဂျုံးကျိန်ကတော့ဒီမှာရောင်းတာမဟုတ်ဘူး။ဒီကတည်းက